ဒီဗီဒီယိုလေးမှာတော့ကိုမျက်နှာနဲ့ live ဖတ်တဲ့ဟဲဆိုင်တွေရွေးချယ်တဲ့အခါမှာတည်ထားမယ့်အရေးကြီးတဲ့အချက်လေးတွေကိုဝင်မြပေးသွားမှာမလို့ဒီဗီဒီယိုလေးကိုပြီးတဲ့ဒီကြည့်ပေးဖို့လိုအပ်ပါမယ်။ဒီဗီဒီယိုကြည့်နေတဲ့ကျွန်တော်ညီကိုမိတ်ဆွေတွေအားလုံးပဲမင်္ဂလာပါ Jeff Flame Baba Show Channel ကနေပြန်လည်ကြိုဆိုပါရစေ။ကျွန်တော်ရဲ့ Facebook Page နဲ့ YouTube Channel မှာလည်းစပင်းနဲ့ပတ်သက်တဲ့ Knowledge တွေတင်ဆက်ပေးနေတာမို့လို့ Like Subscribe လေးလုပ်ထားပြီးတော့တော်တော်ကြည့်ရှုနိုင်ပါရစေခင်ဗျ။အဓိကအရေးကြီးတဲ့နံပါတ်1ချက်ကတော့ကိုယ်နဲ့ live ဖတ်တဲ့ hair sign ရွေးချယ်တဲ့အခါမှာကိုယ့်ရဲ့ face shape ကိုအဓိကထားကြည့်ပြီးတော့ပဲရွေးချယ်ဖို့ကအရေးကြီးပါတယ်။အဲတချို့တွေကမေးကြတယ်။အဲနရွက်ကာနေဘယ်လိုညှက်ရမလဲလို့အဲပြီးရင်နှစ်ဖူးမောင်းနေဘယ်လိုညှက်ရမလဲလို့မျက်လုံးပြူးနေဘယ်လိုညှက်ရမလဲလို့အဲဒီကောင်တွေခဏမေးထားလိုက်ဗျာ။အဓိကကိုယ့်မျက်နှာအရေးကြီးဆုံးပဲကိုယ့်ရဲ့မျက်နှာ shape ပုံစံတန်ကိုကြည့်ပြီးရွေးချယ်ဖို့ကနံပါတ်1အရေးကြီးတဲ့အချက်ဖြစ်တယ်။ကိုဖေးရှိနေလုံးဝအဝင်ခွင့်ကြားဖြစ်တဲ့ hair style မျိုးရွေးချယ်နိုင်ပြီဆိုရင်နှစ်ဖူးမောင်းနေလဲအဆင်ပြေသွားလိမ့်မယ်။နရွက်ကားနေလဲအဆင်ပြေသွားလိမ့်မယ်။ကိုအရှိတရာရောအရှိတိုင်းလက်ခံမှာပဲရမယ်ဗျာ။ဒီအင်္ဂါတွေကတော့လေအဲ့လိုမျိုးဖြစ်နေတာကတော့နံပါတ်2အရေးကြီးတဲ့အချက်ကတော့ hair style ရွေးချယ်တဲ့နေရာမှာစံသားကိုကြည့်ဖို့လည်းအရေးကြီးတယ်။ကျွန်တော်တို့ဥပမာဆိုပါဆို over face ရှိချင်းတူနေအောင်မှတယောက်နဲ့တယောက်စံသားမတူလို့ရှိရင်အဲ hair style ကတူနေလိုက်ပြင်မယ်ကိုနဲ့လိုက်ချင်မှလိုက်တာ။အဲ့တော့စံသားနေထားကိုလည်းကြည့်ဖို့နံပါတ်2အရေးကြီးတယ်။မာတဲ့လူကတစ်မျိုးစံသားပြောတဲ့လူကတစ်မျိုးဖေးချင်းတူဝင်တော့မှလက်ဆိုင်ထားပုံချင်းကအဲတူတူထားလို့အဆင်ပြေမှာမဟုတ်ဘူး။လက်ဆိုင်ရွေးချယ်တဲ့နေရာမှာတော့ကျွန်တော်အခုပြောပြခဲ့တဲ့နှစ်ချက်ကတော့အရေးကြီးဆုံးပဲ။အဲဒီနှစ်ချက်ကိုအခြေခံပြီးတော့ကြည့်ပြီးတော့ကိုယ်နဲ့လိုက်မဲ့ဟဲဆိုင်ကိုရွေးချယ်ပါ။ဒါဆိုရင်တော့ညီကိုတို့အနေနဲ့အဆင်ပြေပါလိမ့်မယ်။နောက်တစ်ခုကစပင်းညှက်ပြီးရင်ညှက်ရုံနဲ့ကတော့ပဲဆရာပဲညှက်ညှက်ကြကြားမင်းဆင်းညှက်လေဒီတိုင်းပဲဖြစ်မှာပဲ။ဝါဟဲစတိုင်လင်းပြန်လုပ်ဖို့လိုလို wash တွေ gel တွေ spray တွေတုံးပြီးတော့စပင်ကိုကြာကြာနာနာလေးဖြီးလင်းဖို့တော့အရေးကြီးတယ်။ဒီကိုရိုးနေနေကကိုဖေးရှိတ်လေးကိုဘလို့ပုံမှန်မသိဘူး။ hair styling လုပ်တာတွေလည်းမသိဘူး။ဆိုရင်တော့ဒီတေးကြာကြာသိချင်ကျွန်တော်ဖွင့်ထားတဲ့ hair styling class လေးကိုလာရောက်ဆက်သွယ်ပြီးတော့ join နေပါတယ်။လိုအပ်ရင်ဒီကိုရိုးအနေနဲ့ Facebook page မှာလာပြီးတော့အသေးစိတ်ဆုံသမ်းနိုင်ပါတယ်။ဒီဗီဒီယိုလေးကညီကိုရိုးအတွက်အကျိုးကူရလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဗျ။ကျိုးရှိတယ်ဆိုရင်အောက်ကကွန်မမှာကျွန်တော်ကို yes လို့မှန်းခဲ့ပေးပါအောင်နော်ဒီဗီဒီယိုလေးကိုဗီမျိုးနယ်တွေကနေကြည့်နေကြလဲဆိုတော့လည်းရေးလို့ရရင်ကွန်မမှာရေးခဲ့ပေးပါနောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်ဗျ see you next video စုံလေးကြည့်ရှုပေးရတယောက်ချင်းစီတိုင်းအောင်ကျေးဇူးများတင်ပါတယ်ဗျ